English မှာဆိုရင်လည်းဥပမာ automobile ဘယ်လိုအတန်ထွက်လဲ automobile လား automobile ဆိုရင်တော့မှားသွားပြီ automobile Hello အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာတော့ကျွန်တော်က accent နဲ့ pronunciation ပါကွာလဲ accent တစ်ခုရဖို့အတွက်အရေးကြီးလား My answer is no ကျွန်တော်တို့က accent ဆိုတာကဥပမာ Canadian accent ရှိတယ် Indian accent ရှိတယ် British accent ရှိတယ် Scottish accent ရှိတယ်အများကြီးတယ်ပေါ့နော် accent တွေကွဲပြားမှုကအဓိကမဟုတ်ဘူးကျွန်တော်တို့ကအင်္ဂလိပ်ဘာသာစကားလေ့လာတဲ့အခါမှာ pronunciation ကအဓိကကျွန်တော်တို့က pronunciation မကောင်းသေးဘဲနဲ့accent ကိုကြော်ပြီးတွေးနေတာကကျွန်တော်တို့ကမလုံနိုင်နဲ့မဖြစ်နိုင်တဲ့အရာကိုကျွန်တော်တို့ကခက်ခဲအရာကိုမတရားစူးစမ်းယူနေရတဲ့တူတယ်ကျွန်တော်တို့က pronunciation ကအဓိကအရေးကြီးတာပါ Okay ကျွန်တော်ဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်တိုင်းသားမျိုးစုံရှိတယ်ကချင်ကယားကရင်ချင်းဗမာမရခိုင်ရှမ်းကျွန်တော်တို့ဗမာစကားကအခြားတိုင်းသားတွေအကုန်ပြောနိုင်တယ်တော်တော်များများပြောနိုင်တယ်ပေါ့နော်အဲ့ဒီခါမှာဥမာကရင်ကပေါ့နော်ကရင်လူမျိုးတယောက်ကဗမာစကားကိုပြောတဲ့ခါမှာနည်းနည်းဝဲတာတွေပါရှိတယ်ဝဲတာကဒါကသူ့ရဲ့ကရင်ဘာသာစကားကဒီဗမာလိုပြောတဲ့ခါမှာအဲ့ဒီကရင်ဘာသာစကားရဲ့လေတံကတွားပြီးတော့လွှမ်းမိုးတဲ့ခါမှာကျွန်တော်တို့နည်းနည်းလေးကရင် accent ကလွှမ်းမိုးတာအားကြောင့်ကျွန်တော်တို့က you have an accent လို့ပဲပြောလို့ရတယ်ကျွန်တော်တို့ကဗမာစကားကိုပြောတဲ့အခါမှာသူဗမာလူမျိုးတွေလူမျိုးအတန်မျိုးထွက်မလာဘဲနဲ့သူ့ရဲ့ကရင်ဘာသာစကား accent ကသူ့ပေါ်လွှမ်းမိုးတယ်ဒါပေမဲ့ကျွန်တော်တို့နားလေတယ် we can understand well ကျွန်တော်ကောင်းကောင်းနားလေတယ် okay နော်အားကြောင့် pronunciation ကအဓိကအရေးကြီးတာကျွန်တော်တို့ကဥမာဗမာစကားတစ်ခုမှာကျွန်တော်တိုင်းသားတယောက်ကလုံးဝနားမလည်နိုင်အောင်ပြောနေဆိုရင်တော့ကျွန်တော်တို့ကဒါကသူ့ရဲ့ original accent နီးကိုဖြစ်နေပြီပေါ့နော်အဲ့ဒါကြောင့်ဗမာစကားနားလည်ဖို့ဆိုတာခက်ခဲသွားတဲ့အနေအထားမျိုးရှိတယ်ပေါ့နော်ဥပမာဆိုရင်ကျွန်တော်တို့ဘိတ်ဘတ်ဆိုရင်သူတို့ပြောတဲ့စကားတွေဆိုရင်တော်တော်လေးနားလည်ရခက်ခဲတယ်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ဒါကနားမလည်နိုင်တဲ့အနေအထားမျိုးဖြစ်သွားတယ်ပေါ့နော်ဒါသူတို့ကိုကျွန်တော်ဝေဖန်ခြင်းပြောခြင်းမဟုတ်ပါဘူးပေါ့နော်အတိုင်းသားအားလုံးကိုကျွန်တော် appreciate လုပ်ပါတယ်ဒီလိုမျိုးပေါ့နော်ကျွန်တော်က example ပေးခြင်းဖြစ်ပါတယ်တကယ်လို့ bake လူမျိုးတွေကအကုန်လုံးတော့မဟုတ်ပါဘူးပေါ့နော်အချို့ဆိုရင်ပြောတဲ့အခါမှာလို့ပြောရင်ကျွန်တော်နားလည်ဖို့တော်တော်လေးခဲရင်းသွားတယ်အဲ့လိုအခြေအနေမျိုးပေါ့နော်အဲ့ဒါကြောင့် pronunciation မှားတယ်လို့ပြောလို့ရတယ်ဒါ accent နဲ့မဆိုင်တော့ accent ကသူ့ရဲ့ original accent ကလွှမ်းမိုးမှုရှိသွားခြင်းဖြစ်တယ်အဲ့ကြောင့် pronunciation ကကျွန်တော်အခြားတငယ်ချင်းတွေဥပမာရခိုင်တို့ကရင်တို့ဆိုရင်သူတို့ပြောရင်သူတို့ရဲ့ accent လေးတော့လွှမ်းမိုးမှုတော့ရှိတယ်ဒါပေမဲ့လည်းကျွန်တော်တို့ကသူတို့ဗမာလိုပြောရင်ကောင်းနားလဲတယ် Okay ဒါပါပဲဒါ accent နဲ့ pronunciation ရဲ့ကွာခြားချက် English မှာဆိုရင်လည်းဥပမာ automobile ဘယ်လိုအတန်ထွက်လဲ automobile လား automobile ဆိုရင်တော့မှားသွားပြီ automobile ဆိုမှဒါ correct pronunciation ဖြစ်တယ်ဒါ accent နဲ့လည်းမဆိုင်ဘူး accent ကကျွန်တော်တို့က different diversity ကွဲပြားမှုတွေကသူ့ဟာနဲ့သူအလှနဲ့သူရှိတယ်ဒါကိုထောက်ပြစရာလည်းမလိုဘူးဘယ်အတန်က American accent ကရမ်းဆိုးတယ်နားထောင်ရနဝင်မချိုဘူးလို့ဘာလို့ပြောစရာမလိုဘူးပေါ့နော်ဒါဟာသူ့ accent နဲ့သူ့လူမျိုးနဲ့သူအဆင်ပြေအားကြောင့်ကျွန်တော်တို့က accent ကိုလုပ်ပြောမယ်အစားကျွန်တော်တို့တခုခုကကျွန်တော်တို့ကိုလွှမ်းမိုးပါစေပေါ့နော်ကျွန်တော်တို့ကဘယ် accent ကကျွန်တော်တို့နဲ့ပို့ပြီးတော့အဆင်ပြေစေတယ်ကိုနဲ့ discomfort ပေါ့နော်ကျွန်တော်အဆင်မပြေဘူးမတတ်မတာမဖြစ်ရင်အဆင်မပြေဘူးအဲဆိုကိုအတန်နဲ့အဆင်ပြေဆုံးအခြေအနေလုပ်ပြောခြင်းကိုကျွန်တော်ပြောချင်တာမဟုတ်ဘူးเนาะကိုယ့်ရဲ့နားထောင် listening စွမ်းရည်ကိုယ့်ရဲ့ experience ပေါ်မှာမူတည်ပြီးတော့ထွက်လာတဲ့အတန်ကိုပဲလွတ်ပေးထားလိုက်ပါ just be yourself เนาะ be yourself ဖြစ်ပါဘယ်အတန်ကိုတော့ငါကြိုက်လို့ဘယ်အတန်ကိုရအောင်လုပ်မယ်ဆိုတဲ့အရာကတကယ်တော့ it's very risky ပါเนาะကျွန်တော်အခက်ခဲတောင်ဖြစ်သွားနိုင်တယ်ဘာကြောင့်လဲဆိုတော့ဒါဟာလုပ်ပြောဖို့အတွက်ကိုကဒီ accent ကိုလေ့လာကြတာနဲ့တူတူပဲဖြစ်သွားပြီ Okay ကျွန်တော်တို့က accent ကဘယ်လိုအခြား occasion တွေမှာတော့အရေးကြီးပါတယ်ပေါ့နော်ဥပမာ American နိုင်ငံမှာသွားတယ်customer service နေရာမှာသူက American လူမျိုးတချို့တွေကြာနည်းနည်းလေးအစွဲရှိတယ်ပေါ့နော်သူတို့နားမလဲတချို့အတန်နေဆိုရင်သူတို့ကမကြိုက်တာမျိုးတွေပါရှိတယ်
အားကြောင့်သူတို့ရဲ့ American accent တစ်ခုကိုပဲကြိုက်တဲ့ customer တွေအတွက်တချို့ customer service နေရာမှာဆိုရင်တော့ဒီ accent reduction classes တွေကိုတက်သင့်တယ်လို့ကျွန်တော်အကြံပေးတယ်ပေါ့နော်တကယ်လို့ကိုကအဲ့လိုအလုပ်ရှင်ရဲ့လိုအပ်ချက်အရာပေါ့နော်မင်းက American accent ဖြစ်ရင်တော့ပိုကောင်းတယ်ဆိုရင်တော့လောက American accent ကို train သင်တယ်ပေါ့နော်ဒါကလည်းကျွန်တော်တို့ fluency ဖြစ်ပြီးနောက်ပိုင်းမှာကျွန်တော်တို့ train သင်တာပါပေါ့နော်ဥပမာ basic intermediate နောက်နေကိုကဒီ accent ကိုတွားပြီး train ရင်အခက်အခဲတွေအများကြီးဖြစ်သွားမယ်ပြီးတော့တစ်ဖက်လူအနေနဲ့နားထောင်ရတာအဆင်မပြေဘူးနားကြားမြင့်ကတ်လာလို့ဖြစ်တယ်။ဘာဖြစ်လို့ဆိုတော့လုတ်ပြောနေကြတာဆိုတော့လေတကယ်လို့ accent နဲ့ pronunciation မှာဆိုရင် pronunciation ကောင်းဖို့ listening များများလုပ်ပေးပါ။အဲ့ဒီကိုလုပ်တဲ့ listening ကကိုယ့်ပေါ်လွှမ်းမိုးပါစေကိုက British accent ကိုကြိုက်တယ်ဆိုရင် BBC တို့ဘာတို့ကိုအများကြီးနားထောင်ပေးဒီ British movies တွေကိုကြည့်ပေးအဲ့ဒါဆိုရင်ဒီ accent ကကိုကအမြဲတမ်းကြားလာတဲ့အခါမှာဒီ accent ကကိုယ့်ကိုလွှမ်းမိုးလာတယ်။ဥပမာကျွန်တော်အရှင်းဆုံးပြောရမယ်ဆိုရင်မိတ်ဆွေကဗမာလူမျိုးကရင်လူမျိုးစသဖြင့်ပေါ့နော်အဲ့ဒီလူမျိုးဖြစ်တဲ့ပြီးတော့ကျွန်တော်တို့က American နိုင်ငံမှာကလေးဘွားတွေက2နှစ်3နှစ်လောက်တည်းကသွားနေတယ်ဆိုရင်ဗမာလူမျိုးဖြစ်စေကမူကချင်လူမျိုးဖြစ်စေကမူ American accent ဖြစ်သွားလိမ့်မယ်။ဘာကြောင့်လဲ။ American နိုင်ငံမှာနေတယ် American လူမျိုးပတ်ဝန်းကျင်မှာနေတယ် American accent ကကိုယ့်ကိုလွှမ်းမိုးသွားတဲ့အခါမှာဒါကလောက်ယူစရာလည်းမလိုဘူးဒါကကိုပတ်ဝန်းကျင်ကအတန်ကကိုယ့်ရဲ့ native accent ဖြစ်သွားတယ်။ Okay ဒီလိုပဲကျွန်တော်တို့က non-native English speaking countries မှာနေတယ်ဆိုရင်တော့ကျွန်တော်တို့က English speaking environment မှာကျွန်တော်တို့က British accent ကိုကြည်ပဲနားထောင်မယ်ဆိုရင်ကျွန်တော်တို့က British accent ကကျွန်တော်တို့ကိုလွှမ်းမိုးလာမယ်။ဒါဆိုရင်ကျွန်တော်တို့က British accent နဲ့ပြောနိုင်လာမယ်။ Okay ကျွန်တော်တို့ကအဲ့လိုတော့မဟုတ်ဘူးငါကတော့အစွဲမရှိဘူးအကုန်လုံးနဲ့လေ့လာရတာအဆင်ပြေတယ်ဆိုရင် British Canadian Australian American accent အကုန်လုံးနားထောင်အဲ့ဒါဆိုရင်ကျွန်တော်တို့ကပုံမှန်လေးကိုပြောတဲ့ English speaking ကအတန်မျိုးစုံနဲ့လွှမ်းမိုးမှုတွေရှိနေမယ်တချို့နေရာလေးမှာ British accent ဖြစ်သွားမယ်တချို့နေရာမှာ American accent ဖြစ်သွားမှာ Canadian accent တချို့နေရာမှာ Australian accent ဒီလိုမျိုးလေးတွေဖြစ်သွားမယ် Okay ဒါက it doesn't matter at all so ကျွန်တော်ဒီဗီဒီယိုမှာပြောချင်တာကတော့ accent ကအရေးမကြီးပါဘူး pronunciation အရေးကြီးပါတယ် pronunciation ကောင်းဖို့ဒါလေအဓိကလုပ်ပါလို့ကျွန်တော်အကြံပေးချင်ပါတယ်Okay, that's all for this video.